နာပြပြပြပါအောင်ဒီအမြဲတမ်းဒီချက်ကိုလေဟိုတော်တော်သူတွေလည်းတွေ့ရအများဟုတ်အကွန်ညံဟုတ်အကွန်ညံလည်းဟုတ်ကွာခင်ပါရဲ့ဟုတ်ဟိုတယောက်တယောက်ဟိုအကြီးဆုံးနဲ့ကြောက်ရဲ့ဆိုတာ7နှစ်กว่าတော့သူနဲ့ Rachel နဲ့အတိပီအဲ့လိုဟိုဟိုမပေါင်းပြတ်ဘူးပေါ့နော် Rachel အခုအလန်းနဲ့ကတော့ပုံကြီးချင်းလဲဟုတ်တတိပေါ့အငယ်ဆုံးလေးလည်းဖြစ်တယ်ဆိုတော့လေဒီအကိုနှစ်ယောက်နဲ့ဆက်ဆိုင်ကြတော့ဘယ်လိုမျိုးလေးရှိလဲပေါ့ဒီသူတို့တွေနဲ့ဘယ်လိုမျိုးလေးရောပို့ပြီးတော့အလန်းနဲ့ဆိုပို့ပြီးရင်းနှီးရယ်ဆိုတော့လေသူနဲ့အကြောင်းလေးအမှတ်တရလေးရှင်းနေတယ်နည်းနည်းပြပြပြပါအောင်ခင်ဗျာလေအမနာဟုတ်ဟိုချစ်ပါရချစ်ပါရဆိုတာဟိုဘယ်လိုလဲဟိုအချက်အောက်လည်းဖြစ်တော့ရန်တော့ငငယ်ရခဏခဏဖြစ်တယ်ပေါ့နော်ဒါပေမဲ့ဟိုကြီးလာတော့ပို့ပြီးတော့အလိုယင်းနီမူတစ်ခုရသွားတယ်အချင်သာပဲဆိုတော့အဆင်ပြေပါရဟိုနှစ်ယောက်ဆုံးမပေါ့နော်အလိုဘယ်လိုလဲအလိုရေချယ်ဒီဟာမဒီဟာလောရမယ်အလိုမလောရဘူးလောရမယ်အလိုမရှိဘူးပေါ့နော်ဟိုရေချယ်ရဲ့ဒီကိုယ်ပိုင် independent choice ပေးတာအဲ့ဒါပေမဲ့ကိုလုံးလို့အလိုတခုခုမှားတာပါဆိုတော့ကိုဖြစ်ကိုခံလိုမျိုးအများဟိုကပြောခဲ့ပူရပေါ့နော်ဆိုတော့အဟုတ်ရေချောဟိုအများဟိုကဆုံးမပါရေချောကကြီးလာအလိုသူတို့ညှောင်းတဲ့ကြီးလာပုံများတော့ဘယ်လိုလဲတကယ်ချင်းလို့လည်းဖြစ်တယ်ဟိုအဖေဆိုလည်းဟိုအကိုရပုံဖြစ်တယ်အမေဆိုလည်းသူတို့ပုံဖြစ်တယ်ဆိုတော့အလိုတော်တော်ရှင်းနေပါတယ်အကိုအလက်ကရေချောငင်းရရအရန်စရပေါ့နော်ဟိုမမရရရေချောရေကူးတတ်သွားတာသူရေချောအဲ့တော့ဤကူရနံပါတ်ရင်းနဲ့ပေါ်ရင်းဖို့ဟိုကစားနေရင်းနဲ့တာကွာအမအာအပီနောက်ပြမရီချယ်ရေကောင်းကောင်းဟိုကောင်းကူတက်သွားအဲ့ဒါတော့မတရားဖြစ်တယ်ဒါပေမဲ့ငငယ်ရသူနဲ့ရီချယ်အဲ့လိုအယုတ်ဆိုလည်းအရင်လူပဲကစားလည်းကစားရပြီးတော့ရီချယ်လည်းမသိဘူးအဲ့လိုအကိုညောင်းတဲ့ကြီးကလို့ထင်တယ်အဲ့လို main clay tape မစမ်းတတ်ဘူးကွာအဲ့လိုစကားပြောရပါရစရီချယ်မသိဘူးဟိုဟာမသိဘူးအဲ့လိုမောင်နှမ၃ယောက်ဆိုတော့အဲ့လို Rachel တက်ကြီးအလိုတက်တက်ကြီး main clay ကြောက်တဲ့အိမ်မှာဖြစ်နေရလို့လည်းတခါမှတော့မခံစားအောင်ဆိုတော့ဟုတ် ready အကိုနှစ်ယောက်ပေါ့လေအကိုနှစ်ယောက်ဖြစ်ဆိုသူတို့စီရအောင်ဒီကိုအများနဲ့တူယူရတဲ့အချက်ကလေးတွေရောဘာလေးရှိမလဲဒီမှာလေးအဲ့ဒါလေးကိုလည်းပြပြပါဦးသူကနှစ်ယောက်ဆုံးကတော့အလိုအရန်ကြိုးစားရပေါ့နော်အကြီးကတော့သူကအလိုအရန်လုပ်တယ်ဟိုကအိမ်မှာနေလိုက်ဒါပေမဲ့သူတို့အလိုလုပ်ပေးမဲ့လည်းဒီမီတာဆိုလည်းပို့ဟိုကပြန်တော့ဟိုကအချိန်ပေးရပေါ့နော်ဆို Rachel နဲ့လည်းဟို Rachel ဆိုလည်းဟိုကသူတို့နဲ့အတူတူလို့တငယ်ချင်းတို့လည်းပေါင်းလို့ရတယ်ဆိုတော့အဲ့လိုအကိုကြီးအရင်ကြီးအဲ့လိုဟိုကြောက်တာတစ်ခုတည်းအဲ့လိုဟိုလေးစားမှုရှိရပေါ့နော်နှစ်ယောက်စလုံးတော့ဟုတ်ပါပါလေဆိုအကိုအကြီးကြားမိရဲ့အဲ့လိုအကြီးဆုံးလည်းဖြစ်တယ်ပေါ့နော်ဒီမိသားစုဒီ Rachel နှစ်ယောက်စလုံးလည်းသူတို့သူအမြန်ငယ်ရဲ့အဲ့လိုဒီ site ပြတတ်တဲ့စိတ်လည်းရှိရပေါ့နော်မိရဲ့အဲ့လိုဟိုဟုတ်စိတ်ရှိအောင်လည်းအဲ့လို Rachel မှားတာပဲဖြစ်ဖြစ်အဲ့လိုဘယ်သူမှမပေါ့နော်အဲ့လိုစိတ်ရှိအောင်ဒါလည်းအောင်သူကစကားပြောတော့တယ်သူက Rachel လည်းသူပြောရရင်ပို့ပြီးနားဝင်တယ်ပေါ့နော်ဟိုကငငယ်ရရလည်းအဲ့လိုငငယ်ရလည်းသူအကြီးဆုံးပဲအလုံးစားလုပ်တာလည်းသူအရင်ဆုံးပေါ့နော်ဟိုအလုံးစားလုပ်ခဲ့ငငယ်ရရနဲ့ဆိုတော့ဟို Rachel ကြောင်းနေပါရင်တတ်တော့လည်းသူပဲအကုန်လုပ်ပေးရများရပေါ့နော်ဆိုတော့သူ Rachel ဟုတ်ပြည်မောင်မတော့ဖြစ်ပါသူကအငယ်ဆုံးဖြစ်တော့ကိုကအ short ပေးကြလာဘယ်လိုမျိုးလျောဆက်ဆံရေးရှိတယ်မောင်တို့ရေတောင်းရပေါ့အဲ့ဒါလည်း short ပေးပါရဲ့ဟုတ်ဟို all in all ရဲ့ချစ်လက်ချစ်ပါရဲ့ဘုန်းကြီးကလာဆိုမိသားစုနဲ့ပို့ပြီးတော့အချိန်နေပို့နေပြတယ်ပေါ့အတူတူလေးဖြတ်တန်းပြစ်တာကြာဆိုတော့ဒီချက်ကိုယ်တိုင်ကမိသားစုနဲ့ဘယ်လိုမျိုးလျောဖြတ်တန်းပြစ်လဲဒီကာလတွေမှာဒါလေးလည်းပြပြရအောင်ဟုတ်ရေချောဟုတ်အိမ်မနေတော့ရေချောအကိုနှစ်ယောက်ရှိရပေါ့နော်သူတို့နဲ့ရေချောအကိုချင်းမင်းနေအရင်တော့ကဆိုရင်ဟိုအားလုံးကလည်းကိုယ်လုပ်ကိုယ်နဲ့အပြင်သွားနေရောအိမ်မှာအလိုအတူတူချင်းချင်းစားပြတဲ့အချိန်တွေပါနေရပေါ့နော်အခုတော့ရောဟိုဟာပုံမှန်တော့သူတို့နဲ့အတူတူချင်းချင်းစားပြတဲ့စကားလည်းပိုပြောပြတဲ့ပေါ့နော်ဆိုတော့အိမ်မှာနေရတာကိုကြိုက်လားဘယ်လိုမျိုးလဲရောကိုယ့်အတွက်ဟုတ်ပို့ပြီးတော့နေရတာပို့ပြီးတော့အချိန်ကြိုက်ပါရဲ့ဟုတ်ရေချောအစရကအလိုကအပြင်သွားရဆိုတော့အလိုတငယ်ချင်းအိမ်နေပါရင်သွားရဲဟိုလိုမျိုးတိတ်ပြီးဟိုအိမ်မနေရလဲပုံများရဆိုရေချောတက်ကတော့တိတ်ပြီးဟိုလိုအချူဆန်းရောမဖြစ်ဘူးပေါ့နော်ဟိုရေချောဘွားမတယောက်ထဲစားနေဘူးကဟိုကလန်နန်မာရေချောဒီဖောင်ဒေးရှင်းတခုဟိုကရှော့ကော့စ်တခုအရင်တက်တယ်ပေါ့နော်တက်တော့အဲအားတော့ပထမအဦးဆုံးနေဘူးကဘွားမတယောက်ထဲပေါ့နော်အဓိကတော့ဟိုရေချောတည့်ရဲကြောက်တယ်ရကြတယ်ဆိုတော့ညတိုင်းအမေကိုဖုန်းဆက်တယ်ဗီဒီယိုခေါ်ပြောပြီးမှ Rachel အိပ်ပြောမှအမေကိုဖုန်းချခိုင်းတယ်အဲ့လိုမျိုးရှိရဲ့ဒါပေမဲ့ဟိုဒူတရတစ်ခေါက်နေရတော့အဲ့လိုနည်းနည်းကြာသွားတော့ Rachel မသိဘူးတယောက်တည်းနေရပြောပြောတယ်တစ်ခါလေးမသိဘူး Rachel အဲ့လိုကိုယ်နေရာလေးကိုရှိရကြိုက်တယ်ပြီးတော့အဲ့လိုနေ့စဉ် schedule လေးကိုယ့်ဘက်ကိုလုပ်ထားရလေးကြိုက်တယ်ပြီးတော့ Rachel ဟင်းချက်ရကြိုက်တယ်အင်တန်ရှင်လောက်ရလဲတစ်ခါလေးအရန် stress ဖြစ်လာရင် Rachel အချင်းတစ်ခုရှိရပစ္စည်းတွေထိုင်စီရရအရန်ကြိုက်တယ်ဆိုတော့ဒီကိုရဲ့ကိုပိုင်းဒီ space လေးတစ်ခုရှိရရေချောကြိုက်တယ်ပေါ့နော်ဟုတ်ဆိုဘယ်တဲ့ရမှာစပြောနေခင်ဗျာရောက်သွားရတယ်ဘယ်နိုင်ငံဖြစ်
်တယ်ပြောအဲ့ဆက်ဆက်ရောက်ချင်းမှာတွေ့ကြုံရတဲ့ခက်ခဲလေးတွေရောပါတယ်ရှိမှာလေ Rachel ပထမအဆုံးသွားတဲ့နိုင်ငံကတော့ဟို London ပေါ့နော် London Rachel 16နှစ်တောင်ကစသွားတယ်ဟုတ်ဟိုနှင်းချက်တာလည်းဝါသနာပါတယ်ဆိုတော့ကိုယ့်ကိုယ်ပဲချက်စားတာအဲ့ဒါလေးလည်းလည်းတော့ပြပြရပါဦးမလေးတော့ချက်တယ်ဟုတ်အဲ့တော့ဟင်းကြီးကချက်တတ်တာလားဘယ်ရွယ်လောက်ထိချက်တတ်တာလဲချက်တတ်တယ် sorry Rachel ကအတိအကအမေအိမ်မှာဟင်းချက်ရင် Rachel လည်း like ကြည့်ရယ်ပြီးတော့ဒီ YouTube လာကြီးကြည့်ရယ်ပေါ့နော်အဲ့လို Rachel ဟင်းချက်ရတယ်အဲ့လို mode လို့ကပြောရယ် mode ဖို့ကပြောရယ်မတည်ဘူးအဲ့လို YouTube တွေရှောက်ကြည့်ပြီးတော့ Rachel ရှောက်လို့နေတာပြောရယ်ဟုတ်ပါလေးတွေချက်တက်လေအဲ့ဒါလေးလည်းနေတော့ပြပြရယ် Rachel အကျုပ်ကြောအရင်ကျွမ်းစတာဘာမဟုတ် Rachel ဟုတ်ဟိုကအဓိကမတည်ဘူးဟိုအဓိက Rachel လောကတစ်ခုစားဖို့လုပ်မယ်ဆိုရင်အသားတစ်ခုပါမယ်ဒီ carbs ပေါ့နော် carbs တစ်ခုထည့်ပါမို့ဖြစ်ဖြစ်ဟိုဂျုံဆန်တစ်ခုထည့်ပြီးရင်အသေးကကြောတစ်ခုထည့်အနည်းဆုံးတော့၃ခုကြောပြီး Rachel ချက်တက်ပေါ့နော်အဲ့တော့တချို့တော်တော်များများပြတယ်အဲ့လိုတက်ငင်ငင်လေးနဲ့နိုင်ငံမှာတောင်းတတဲ့ခါကြတယ်ရှင်အဲ့လိုတယောက်ထဲရက်ဒီရက်တဲ့ခါလေးစိတ်တက်ကြတာမျိုးဆရာငင်တာမျိုးတွေကြုံရတယ်လေကြားဘူးလေဒီတဲ့ Rachel အစားဒီ homesick အရင်ဖြစ်တယ်နော်အဓိကကတော့ Rachel ဒီအစားကအရင်လွမ်းနေဒီပမာစားစားလွမ်းနေအဲ့လိုအမေတို့ဒီအဆက်ဒီပိုင်းဒီရတယ်ခုဆိုမှလည်းရှိရောရှိရဒါပေမဲ့မတူဘူးပေါ့နော်ဒီပမာအရသာ Rachel ကပမာစားကြိုက်တယ်ဒီဟုတ်အင်းစာအရန်တည်းရရပေါ့နော်အဓိကရချချက်စားချက်ကျွန်တော်ကတော့မလုပ်တဲ့လုပ်တဲ့ရှောက်လို့တော့ဒီအရသာကတော့မထွက်လာဘူးပေါ့နော်ဒါပေမဲ့ရချအဓိကရချအမေချက်တဲ့ဟင်းနေရချအရန်တည်းရရဟုတ်လို့စိတ်တက်ကြတဲ့အချိန်ဒီမှာဘယ်လိုမျိုးအတင်းပြီးတော့ဖက်တိုင်းဖြစ်ခဲ့တာလဲဒါလေးလည်းပြပြရအောင်နားလေးနိုင်သားမှလည်းဖြစ်ဒီကအမေရောအဲ့လိုပုံမှန်ဂျပန်မှာ4ရက်5ရက်လောက်တော့ဖုန်းဆက်ဖြစ်တယ်ပေါ့နော်အမေနဲ့စကားပြောရဲရချအကိုနဲ့လည်းစကားပြောရဲအဲတော့ကရချကလည်းဟိုသူကြောင်မပြီးသေးဘူးပေါ့နော်ဆိုတော့ဒါမဲ့သူလည်းအဲ့အဲ့တော့ Rachel နဲ့မောင်ကရေရှော့ကိုလည်းဟိုနှစ်ပတ်သုံးပတ်တခါလောက်လာတယ်သူမျိုးနဲ့ဟိုသူဟိုကသူကအဲ့တော့ငါဆက်စလာမှာတက်တယ်ဆိုတော့သူနဲ့ Rachel နဲ့ကယထာစီရင်ဟို9နာရီလောက်ပဲဆိုတော့ဟိုတခါတလေတော့လာလာတွေ့ရဲ့သူဟုတ်ဟုတ်ဟုတ်တော့ everybody everybody အဲ့လိုပေါ့အတွေ့အကြုံအမှတ်တရလေးရောနိုင်ငံမှာအကြောင်းတည်နေတာလေးတွေရရှိနေအဲ့ဒါလေးတွေပြပြရေးပေါင်းနေတယ်အဓိကရေချောလမ်းအရင်ပျောက်တယ်အဲ့ဟိုလမ်းကဖေတော့တော့ပျောက်တယ်အခုထိလည်းပျောက်တယ်လမ်းမတော်ဘူးရေချောကအဲ့လိုမမှတ်မိတာများရယ်ပေါ့နော်ခေါင်းကဒီနေရာရောက်ပြီးလက်ပြန်ရောက်လာရင်ဒါဒီနေရာလားဆိုတာအများဖြစ်တယ်ဆိုတော့ဒီမက်ရရေချောလမ်းအရင်ပျောက်တတ်တယ်ပြီးတော့အိမ်မနေရင်တခါလေးပေါ့နော်နည်းနည်းအထီးကျန်တဲ့အားပါပဲတခြားဘုတ်ကူထွက်သွားတဲ့နိုင်ငံကြီးရှိနေတယ်ပြပြရေးပါဦးမလေးသာသွားဖို့မရှိတော့ပါဘူးအကြောင်းပြတော့ရေချောအလုံးလုံးပဲပေါ့နော်နောက်နှစ်ဆိုရေချောအကြောင်းပြပြီဒီမြန်မာနိုင်ငံမှာပဲအခြေချပြမလားဘယ်လိုလေးရောပလန်ဆွဲထားလဲဟုတ်အဓိကရေချောတန်းတစ်လောက်ကတော့အခုဒီတော့မစင်စားရတယ်မစင်စားတယ်ဆိုတော့ရေချောဒီ textiles or fashion textiles ပေါ့နော်အခုတုံးနေရဆိုတော့ဟိုအဓိကဒီမြန်မာပြည်မှာလည်းအမြန်မာပြည်မှာပြန်ပြီးတော့နောက်ဆုံးကြရင်တော့ဒီမှာပဲပြန်လုံးမှာတော့တည်ကြရပေါ့နော်ဒါပေမဲ့ဒီအကြောင်းပြပြခြင်းတော့ရေချောတနည်းကတော့ဒီ design firm တခုမှာဝင်တော့ရင်တော့မယ်အဲဟုတ်ဟိုကအရင်ဆုံးတော့အလုပ်တခုအရင်ရှောက်တယ်ပေါ့နောက်ကိုကကိုမလုပ်ဖြစ်တော့ဟုတ်ပါဘူးဒါဆိုရင်အကုန်လုံးစီးပွားရေးဘက်ကိုပိုအားတန်တော့ရေချေကြတော့ဘယ်လိုမျိုးလေးသွားမလဲစီးပွားရေးဘက်ဖြစ်မှာဒီအမှုပညာလေးပိုလုံနေရဲဆိုတော့စီးပွားရေးတော့ဘယ်မှာအတိုင်းတာတခုတရော Rachel က Rachel ထတော့ပေါ့ Rachel ရတိကျင်တယ်ပေါ့နော်အဓိကကြီးရင်ဟိုကိုအလုပ်ကိုတော့ကိုလုပ်ချင်တယ်ဟုတ်Rachel တယောက်စားဆိုတော့ကြားရပါတော့ဟိုအဲ့လောက်ကြီးလည်းမလို့ထင်တာကစ Rachel နေပုံတိုင်းပုံနဲ့ဟိုလိုမျိုးကြီးမသိဘူး Rachel ကအဲ့လိုတယောက်တည်းပျော်နေစိတ်ပျော်ရင် Rachel ရပြီပေါ့နော်အဲ့လောက်ပဲဆိုတော့ဟိုကိုယ့်အလုပ်ကိုယ်တော့ကိုယ်ရှိချင်တယ်ကိုယ့်စတော့ကိုယ်ရချင်တယ်ဆိုတော့တကန်တစ်ခု Rachel ဘာသာတယောက်တည်းနေနိုင်တဲ့ Rachel ဟိုရှိချင်တယ်အားပါပဲဆိုတော့ Rachel အားပေးနေတဲ့ပိတ်တဲ့တောက်ဆက်တာလေးလည်းပြောပြပါဦးမှာလေးRachel, the chinning and hungry, and I use it to my chinning leg, which also got me a happy little Jesus.